ကျွန်တော်တို့ကတော့ဒီကနေ့ကျွန်တော်တို့ရဲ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 ့ဒီကနေ့
ကုန်ကအစီရင်200မှ300ဝန်းကျင်အဝင်ထွက်ရှိပြီးကုန်သည်မှုမှာတရက်လျင်ပြန်များအမေရိကန်ဒေါ်လာ10တန်းခန့်ရှိပါသည်။ အလာတို့ထိုင်းမြန်မာနယ်စပ်အများကြီးကုန်သွယ်ရေးဆောင်တွေလည်းတရက်လျင်အမေရိကန်ဒေါ်လာ6တန်းခန့်ရှိပါတယ်။အလာတို့ထိုင်းမြန်မာနယ်စပ်အများကြီးကုန်သွယ်ရေးဆောင်တွေလည်းတရက်လျင်အမေရိကန်ဒေါ်လာ6တန်းနီးပါးကုန်သွယ်မှုပြုလုပ်နေသောဂိတ်ပေါက်တစ်ခုဖြစ်သလိုလက်တလုံးရပ်ဆိုင်ကဲ့သို့လွှဲခြေနေဆက်ကုန်သွယ်ရေးဆောင်တွေတရက်လျင်အမေရိကန်ဒေါ်လာ3,000ကန်ဆုံးရှုံးနေသလိုထိုင်းမြန်မာ
ကျောင်းမဝင်နေဆက်ကုန်သွယ်ရေးကထုံးစံအတိုင်းကြီးထွားလာပါတယ်အခုဆိုလျင်တချို့လက်နက်ကင်အဖွဲ့များကလကောင်းတို့ထိန်းချုပ်ထားတဲ့ကိန်းများမှာလူတအုပ်လျင်ရွှေငွေ၈၀၀၀ကျပ်ရောက်ရှိနေကြောင်း၎င်းကစက်ပြောပါတယ်စစ်ကောင်စီကမူနေဆက်ကိန်းများချက်လျင်ပင်လယ်ရေးကျောင်းမှာပြန်ပို့ဆိုတဲ့တင်းမရှိလျင်ဆက်ကြားဝါးဝေါင်းကုန်မှုဖြင့်လုံဆောင်တော်လဲစိတ်ကမ်းများရဲ့အားနေချက်ပို့ကုန်မူဝါဒက
lo the cardale papilone a town to cum ho to coop yet, Dizare Lota Pietanabo, Lota Miara Shire, Kanta Chadri Echamaro, Gondega, Dotoligo, Sima Pire Chinibe Hoop Yovari. Let's see Sikonsi Pietanite, Simuta Ubrita, and Yasu Tinshaunita, the Pin, Sikam Yama, Lota Shabajine, Nyati, Porta Sway, Sari, Nosadre Pietanam Yatali, Lokayatima, Kakem Yashi Jim Pietan the Yavari. ထိုင်းမြန်မာနယ်စပ်မြောက်ရီကုန်းသွေးဆောင်ကိုကြည်လင်ရင်လေတိုက်ပွဲများကြောင့်အာရှလမ်းမကြီးအတုံးမပြူနိုင်သည်မှာကြာပြီးဖြစ်တော်လေထို့ကောက်ကိုကဲ့သို့ဒေါနာတောင်တန်းကိုဖျက်ချော်တဲ့လမ်းများမှာဂုံးပစ္စည်းများပို့ဆောင်ရနေရစကုလာဆိုင်အာရှလမ်းမော်ရှိစစ်ကောင်စီရဲ့တင်ငန်းညီနောက်ဗျူဟာနဲ့တည့်ရမြောင်းတိမ့်ပိုက်ခံရပြီးတဲ့နောက်မှာမြောက်ရီမြို့တွန်းလိုက်ရတဲ့မြားလက်သို့ကြားရောက်သွားရနေ
ပြောပါရယ်ထိုင်းမြန်မာနယ်စပ်အဓိကကုန်သွယ်မှုဖြစ်တဲ့မြောက်ရီမှာ ထိုင်းမြန်မာနယ်စပ်အဓိကကုန်သွယ်မှုဖြစ်တဲ့မြောက်ရီမှာနယ်မြေမတည်ငြိမ်မှုများဆိုးရွားလာမည်ဆိုပါကဒါချီလိမ့်နဲ့ကော့တောင်းနယ်စပ်ကုန်သွယ်ရေးစခန်းများမှပို့ကုန်များကိုပြောင်းလဲတင်ပို့သွားမည်ဖြစ်ကြောင်းထိုင်းနိုင်ငံ ပန်းဆက်သွေးရအခြေခံအဆောက်အအုံလိုအပ်ချက်ကန့်သက်ချက်များရှိနေကြောင်း၎င်းကပြောပါရယ်ဆက်လက်၍၎င်းကတန်လွင်မြစ်ကိုဖျက်ဖို့ဆိုရင်တော့တာကော်တရားရဲ့ခန်းနိုင်ဝန်ရှိတဲ့အဲ့ဒီတရားကိုကျော်လို့ဂျိုင်းတုံဘက်တည်ရင်မတ်စောက်တဲ့တောင်တန်းတွေရှိတော့လမ်းပိုင်းအခက်အခဲရှိတဲ့ဒီလိုကိုနိုင်ငံရဲ့လမ်းပန်းဆက်သွေးအားနည်းချက်တွေကြောင့်အများကြီးမရောက်နိုင်တဲ့အခက်အခဲရှိတဲ့နောက်တစ်ချက်ကတော့
ဒီကြားတဲ့လုံသားပြဒနာပေါ်လုံသားပြဒနာရှိခဲ့တဲ့အီဘီလာ၃၂ထုတ်အစီရင်ခံစာမှာအီဘီလာ၁၁ရက်နောက်ပိုင်းကရင်ပြည်နယ်မြောက်ရီမြို့ကိုစစ်ကောင်စီလက်လွတ်လိုက်ရပြီးနောက်၄၉ရက်၆၀ရာဂိုင်းနှုန်းဆုံးရှုံးသွားပြီး၄၉ရက်စကန်စက်ခွနကိုရှိတဲ့အနေနဲ့၆ခုကိုတိုင်းဒေသလက်နက်ကိုင်းအီအိုအက်စ်များနဲ့တော်လှန်ရေးတပ်ဖွဲ့များကထိန်းချုပ်ထားကြောင်းဖော်ပြပါရယ်။
Lashi Gong the Isaganoma, Gambai D. Tando, Tati Lake, Tiki, Mordang, Gotang, Messene, Tiki Rope, Jibi, Tang Lesser Dwayne, the moon is a Gong the Isagan Tonguma, Sikonsi, Tinto Tadole, yes, I name me who so tavare. Indian is a Gong the record our game, Malay, Tim Yuta Gangway, Tamyaga, Tintaga, Bing Audish Nes, a Gong the Ishide, Jakan Dine, Sidre, Mount Noru Malay, Araka Dato in a Sikonsi Rote, Taipwem Yap Tipwani, the Pinch at anybody. နနကင်ခုကမှုအကောင်နေ့စကိုင်းနေ့အိန္ဒိယဘက်ခြမ်းမဏိပူရာပြည်နယ်ခြားရှိတမူးနေဆက်စစ်စခန်းမှာနှစ်နိုင်ငံကုန်သွယ်ရေးသမဂလူဝင်လူထွက်အရေးပါတဲ့ဂိတ်ဖြစ်ကစစ်တပ်အာဏာမသိမ်းခင်နှစ်ဆယ်အမေရိကန်ဒေါ်လာတန်90ကျော်ရရှိနေတဲ့ဂိတ်ဖြစ်တော်လေယခုအချိန်မှာကုန်သွယ်မှုစီးရင်စရာကိုပဲစစ်ကောင်စီကဖော်ပြနိုင်ခြင်းမရှိတဲ့အခြေအနေဖြစ်ပါတယ်စစ်ကောင်စီရဲ့စီးပွားရေးနဲ့
ကုန်သွယ်မှုအမေရိကန်ဒေါ်လာ22.5ရဲ့အထိသာကုန်သွယ်မှုအမေရိကန်ဒေါ်လာ22.3ရဲ့စာအေဘီတီယမ9ရဲ့အထိသာကုန်သွယ်မှုအမေရိကန်ဒေါ်လာ28ကို 22.5ရဲ့စာအေဘီတီယမ9ရဲ့အထိသာကုန်သွယ်မှုအမေရိကန်ဒေါ်လာ68ကို ယခုကမှာစစ်ကောင်စီကထပ်မံလှုပ်ဆောင်လာတဲ့စစ်မှုထမ်းဥပဒေကြောင့်လူငယ်9000ဦးဝင်ကျင်ကိုတပ်သားတွေဖြင့်စုဆောင်းခံခဲ့ရပြီးနောက်လက်ရှိမှာဒုတိယအထုပ်အတွက်ထပ်မံလှုပ်ရှားလာကြောင်းလေးလာဆောင်ကြည့်သူများထံမှသိရပါဗျာ။စစ်ကောင်စီဟာဗိုလ်ချုပ်မှုကြီးတန်းရွှေကနှစ်ထောင်တစ်ဆယ်ပြည့်နှစ်နိုဝင်ဘာလ၄ရက်မှာလက်မှတ်ရေးထိုးထုတ်ပြန်ခဲ့တဲ့အရွယ်ရောက်သူနိုင်ငံသားတိ